တောနယ်ကြီးရဲ့လဲမှာကိုဗီတန်လို့အမည်ရတဲ့ရွာတစ်ရွာရှိပါတယ်။ဒီနေ့အဲ့ဒီရွာမှာအသက်9နှစ်အရွယ်ကလေးတစ်ယောက်သေဆုံးမှုအတွက်ဝမ်းနည်းနေကြပါတယ်။အဲ့ဒီကလေးရဲ့ဖခင်မျက်နှာမှာဝမ်းနည်းယုံနေမကပဲနောင်နာတွေလည်းပြင်းထန်နေပါတယ်။ဘာလို့လဲဆိုတော့သေဆုံးကနီးမှာသူ့သားဟာပြင်းထန်တဲ့ယောဂါကိုခံစားခဲ့ရပေမယ့်သူဟာမြို့ကိုသွားပြီးသားအတွက်ဆေးဝါးတွေဝယ်မပေးနိုင်ခဲ့လို့ပါပဲ။အကြောင်းရင်းကတော့အဲ့ဒီရွာကိုပတ်ပတ်လည်ဝိုင်းရံထားတဲ့တောအုပ်ကြီးကြောင့်ဖြစ်ပါတယ်။တောအုပ်ထဲမှာရှေ့ရခင်ကလေးကကြောက်စရာကောင်းတဲ့တရားဝါတွေနေထိုင်ကြတယ်လို့ရွာသားတွေကယုံကြည်နေကြပါတယ်။အဲ့ဒီတရားဝါတွေဟာအနီရောင်ဝတ်စုံဝတ်ထားတဲ့ဘလူးတွေဖြစ်ပြီးတောထဲမှာလှည့်လည်သွားလာနေတတ်ကသူတို့လက်ထဲရောက်သွားတဲ့သူတွေကိုရက်ရက်ဆက်ဆက်တပ်ပစ်တတ်ကြပါတယ်။ရှေ့ရခင်ကအဲ့ဒီတရားဝါတွေကြောင့်ရွာသားတွေနေထိုင်ရခက်ခဲလို့ရွာသားတွေကအဲ့ဒီတရားဝါတွေနဲ့သဘောတူညီချက်တစ်ခုလုပ်ခဲ့ရတယ်လို့ရွာလူကြီးကပြောပါတယ်။အဲ့ဒီသဘောတူညီချက်အရတရားဝါတွေကရွာရဲ့နယ်နိမိတ်ကိုကြော်ပြီးရွာထဲမလာရတယ်လို့ရွာသားတွေကလည်းနယ်နိမိတ်ကိုကြော်ပြီးတောထဲမသွားရပါဘူး။အဲ့ဒီချိန်ကစပြီးရွာသားအလုံးစီကန်းကိုလိုက်နာခဲ့ကြပါတယ်။ဒါပေမဲ့ဒီစီကန်းကြောင့်ပဲသူတို့မှာကြီးမားတဲ့ဆုံးရှုံးမှုတွေမကြာခဏခံစားခဲ့ရပါတယ်။ဒါတောင်မှရွာသားအလုံးဟာမိသားစုတစ်ခုလိုဒုက္ခရောက်ချိန်တိုင်းတဦးကိုတဦးကူညီဖိမပြီးနေထိုင်ကြပါတယ်။အဲ့ဒီရွာရဲ့လူဦးရေဟာအရန်နေပြီးမိသားစုအနေငယ်ပဲရှိပါတယ်။အဲ့ဒီမိသားစုတွေရဲ့လူကြီးတွေကတော့အဲဒါလို့ခေါ်ပြီးသူတို့ကပဲရွာရဲ့ခေါင်းဆောင်တွေဖြစ်ပါတယ်။ရွာရဲ့ကိစ္စအလုံးဟာအဲဒါတွေရဲ့ဆုံးဖြတ်ချက်အတိုင်းပဲဖြစ်ပါတယ်။အဲ့ဒီရွာဟာပြင်ပလောကနဲ့အရန်ဆက်ပြတ်နေလို့ရွာမှာရှိတဲ့ကလေးတွေနဲ့လူငယ်တွေဟာမြို့ဆိုတာဘာလဲဆိုတာတောင်မသိကြပါဘူး။မြို့ပြန်သုံးပစ္စည်းကိရိယာတစ်ခုမှမရှိသလိုပိုက်ဆံရဲ့တန်ဖိုးကိုလည်းမသိကြပါဘူး။ရွာသားအလုံးစုပေါင်းပြီးစိုက်ပျိုးရေးလုပ်ကြတိုးစိတ်တွေမွေးမြူကြပြီးရသမျှကိုခွဲဝေစားတောက်ကပျော်ရွှင်စွာနေထိုင်ကြပါတယ်။ဒါပေမဲ့တောတွေကတရဝါတွေဟာသူတို့ရှိကြောင်းတက်သေးတွေကိုရွာထဲမှာခဏခဏချန်ထားလေးရှိပါတယ်။ရွာသားတွေဟာအရေကွန်ခွာခံထားရတဲ့တိရစ္ဆာန်လောင်းတွေကိုရွာထဲမှာမကြာခဏတွေ့ရတတ်ပါတယ်။ဒါဟာအဲ့ဒီတရားဝါတွေကညဘက်မှာရွာထဲကိုတိတ်တဆိတ်လာတဲ့ကြတာကိုပြနေတာဖြစ်ပါတယ်။တရားဝါတွေကိုကြောက်တာကြောင့်ရွာသားတွေဟာရွာရဲ့နေနမိတ်မှာကင်းမျော်စင်တွေစောက်ထားကြပြီးညတိုင်းရွာကလူငယ်တွေအလှည့်ကျစောင့်ကြည့်ကြပါတယ်။ဒါအပြင်ရွာရဲ့နေနမိတ်တခြားတိုင်တွေစိုက်ပြီးအဝါရောင်စစ်တုပ်တာနဲ့အဝါရောင်အလံတွေစိုက်ထားကြပါတယ်။အဲ့ဒီတရားဝါတွေဟာအဝါရောင်ကိုမနစ်သက်ပဲဝေးဝေးကိုပြေးကြတယ်လို့ယူဆကြပါတယ်။ဒါပေမဲ့အနီရောင်ကတော့အဲ့ဒီတရားဝါတွေကိုဆွဲဆောင်တတ်တာကြောင့်ရွာထဲမှာဘယ်သူမှအနီရောင်ပစ္စည်းတွေကိုမသုံးကြပါဘူး။အနီရောင်ပန်းတစ်ပွင့်ကိုတွေ့ရင်တော့မြေကြီးထဲမြုပ်ပစ်ကြပါတယ်။ဒီလိုနဲ့ရွာသားတွေဟာအခက်အခဲတွေကိုကြော်လာပြီးအေးအေးချမ်းချမ်းနေထိုင်နေကြပါတယ်။ကလေးငယ်သေဆုံးပြီးရက်နေငယ်ကြမှာအဲဒါအားလုံးအစည်းအဝေးလုပ်ကြပါတယ်။အဲ့ဒီချိန်မှာအဲလစ်ရတာလူဝဲကသူတို့ကြားထဲကိုရောက်လာပါတယ်။လူဝဲကဝမ်းနည်းစာနဲ့စကားပြောပါတယ်။နှောက်ယှက်မိတာတောင်းပန်ပါတယ်။ဒါပေမဲ့ရွာမှာဆေးဝါးမရှိလို့ငါတို့ရဲ့တငယ်ချင်းတွေနဲ့ဆွေမျိုးတွေခဏခဏသေဆုံးရပါတယ်။ဒါကြောင့်ဆေးဝါးတွေသွားယူဖို့တောအုပ်ကိုဖျက်ပြီးမြို့ကိုသွားကြပါတယ်။အဲ့ဒီအတွက်ခွင့်ပြုချက်လိုချင်ပါတယ်လို့ပြောပါတယ်။ဒါကိုကြတော့အေဒါအားလုံးကလူရှက်ကိုစိုက်ကြည့်ကြပါတယ်။လူရှက်ကဆက်ပြောပါတယ်။တောထဲကတရားဝါတွေကိုမကြောက်ပါနဲ့။ကျွန်တော်နားလေသလောက်တော့အဲ့ဒီတရားဝါတွေဟာကျွန်တော်တို့ရဲ့ခန်းစားချက်ကိုသိနိုင်ပါတယ်။ကျွန်တော်ကကောင်းမွန်တဲ့ကိစ္စအတွက်သွားတာမို့သူတို့ကျွန်တော်ကိုဘာမှမလုပ်ပါဘူးလို့ဆိုပါတယ်။ဒါပေမဲ့အေဒါတွေကတရားဝါတွေကိုကြောက်တာကြောင့်လူရှက်ကိုနေနမိတ်ကြော်ဖို့လုံးဝခွင့်မပြုခဲ့ပါဘူး။လူရှက်စိတ်ပြက်ပြီးထွက်သွားပါတယ်။နောက်တစ်နေ့မနက်မှာတော့လူရှက်ဟာရွာရဲ့အစုံကကြောက်တုံးပေါ်မှာတယောက်တည်းထိုင်နေပါတယ်။အဲ့ဒီအချိန်မှာအိုင်ဘီနဲ့နူဝါဆိုတဲ့တငယ်ချင်းနှစ်ယောက်သူ့စီလာပါတယ်။အိုင်ဘီဟာငယ်စဉ်ကတည်းကမျက်စိမမြင်ရပေမယ့်အခြားအာယုံခန်းစားမှုတွေရန်ကောင်းပါတယ်။သူမဟာခြေလမ်းတွေကိုရစ်တွက်ပြီးဘယ်နေရာကနေဘယ်လောက်ဝေးတယ်ဆိုတာကိုသိနိုင်ပါတယ်။နူဝါကတော့စိတ်ပိုင်းဆိုင်ရာမတန်ဆွမ်းမှုရှိနေပါတယ်။သူဟာအရွယ်ရောက်နေပြီဖြစ်ပေမဲ့စိတ်ကတော့ကလေးလိုပါပဲ။အိုင်ဘီနဲ့နူဝါဟာအရန်ခင်ကြသလိုအိုင်ဘီနဲ့လူရှက်ကလည်းတဦးကိုတဦးချစ်နေကြပေမဲ့အခုထိဖွင့်မပြောကြသေးပါဘူး။အိုင်ဘီကလူရှက်နဲ့စကားပြောနေတော့နူဝါကအဝေးကိုသွားစော်နေပါတယ်။ခဏကြာမှနူဝါပြန်လာပြီးအိုင်ဘီရဲ့လက်ထဲကိုအနီရောင်သီးလေးတွေထည့်ပေးပါတယ်။လူရှက်ကနူဝါကိုအဲ့ဒီအသီးတွေဘယ်ကရလဲလို့မေးပါတယ်။နူဝါကလူရှက်ရဲ့လက်ကိုဆွဲပြီးကြောက်တုံးသားကိုခေါ်သွားပါတယ်။အဲ့ဒီကြောက်တုံးပေါ်မှာနူဝါကပုံတစ်ပုံဆွဲထားပါတယ်။အဲ့ဒီပုံထဲမှာတောထဲကသရဝါသေးနေတဲ့တိရစ္ဆာန်သားမှာရက်နေပြီးဘေးဘက်လင်မှာအနီရောင်သီးတွေရှိနေပါတယ်။ဒါကိုမြင်လိုက်တဲ့အခါလူဝဲကနိုအာဟာတောထဲကိုခဏခဏသွားဘူးတယ်ဆိုတာနဲ့အဲ့ဒီသရဝါတွေကိုတွေ့ဘူးတယ်ဆိုတာသိသွားပါတယ်။ဒါကြောင့်လူရှက်ဟာအဲဒါတွေစီချက်ချင်းသွားပြီးနိုအာတောထဲသွားတဲ့အကြောင်းပြောပြပါတယ်။နိုအာဟာတောထဲကိုခဏခဏသွားပေမဲ့အသက်ရှင်လျက်ပြန်လာနိုင်တာဟာအဲ့ဒီသရဝါတွေကအကြောင်းမဲ့အန်ဒီရယ်မပြုလို့ဖြစ်ပါတယ်။ဒါကြောင့်ကျွန်တော်သွားရင်လည်းဘာမှမဖြစ်ပါဘူး။မြို့ကိုသွားခွင့်ပြုပါလို့ထပ်တောင်းဆိုပါတယ်။ဒါပေမဲ့အဲဒါတွေကတောအုပ်နဲ့ဝေးဝေးနေဖို့ပဲသတိပေးပြီးညင်လိုက်ကြပါတယ်။နောက်တစ်နေ့မနက်မှာတော့ရွာထဲမှာအရေကွန်ခွာကန်ထားရတဲ့တိရစ္ဆာန်အလောင်းနောက်တစ်ခုထပ်တွေ့ပါတယ်။ဒါကြောင့်အဲဒါတွေကရွာရဲ့လုံခြုံရေးကိုတိုးမြှင့်ဖို့လူငယ်တွေကိုနယ်နမိတ်တိုင်တွေမှာအဝါရောင်စစ်တုပ်ခိုင်းပါတယ်
အဲ့ဒီထဲမှာလူရှက်လည်းပါဝင်ပါတယ်အားလုံးစစ်တုံနေတော့တခြားလူငယ်တွေရှေ့ကိုရောက်သွားတဲ့အခါလူရှက်ကတိတ်တဆိတ်နေနမိတ်ကိုကြော်ပြီးတော်တဲ့ဝင်သွားပါတယ်ခဏကြာမှနိုဝါယူလာတဲ့အနီရောင်သီးပင်တွေကိုတွေ့ပါတယ်လူရှက်ကအဲ့ဒီအသီးပင်တွေကိုကြည့်နေတော့ဟိန်းတန်တကူကြားလိုက်ရပါတယ်တေချာကြည့်လိုက်တဲ့အခါတစ်ပင်နောက်ကနေသူ့ကိုချောင်းကြည့်နေတဲ့တရဝါကိုမြင်လိုက်ရပါတယ်လူရှက်ကြောက်ပြီးရွာကိုပြန်လာပါတယ်အဲ့ဒီညမှာပဲကင်းမြော်စင်ဘော်ကလူငယ်ကအောက်ကနေတစုံတစ်ယောက်ကန်လိုက်တာကိုခန်းစားလိုက်ရပါတယ်သူကတကားကနေချောင်းကြည့်လိုက်တဲ့အခါအနီရောင်ဝတ်စုံဝတ်ထားတဲ့တရဝါကရွာထဲကိုပြေးဝင်သွားတာမြင်လိုက်ရပါတယ်သူကချက်ချင်းခေါင်းလောင်းတီးပြီးသတိပေးလိုက်တဲ့အတွက်ရွာသားအလုံးထိတ်လန့်သွားပါတယ်ရွာသားတွေကကလေးကိုခေါ်ပြီးအိမ်ထဲကိုပြေးဝင်ကြပါတယ်ဒါပေမဲ့လူရှက်ကတော့ပုံနေမဲ့အစားရွာသားတွေကိုကူညီပေးပါတယ်ခဏအကြာမှာတရွာလုံးတိတ်ဆိတ်သွားပါတယ်လူရှက်ဟာအိမ်တအိမ်ရဲ့နောက်မှာပုံနေတော့အဲ့ဒီအိမ်တကားကိုတရဝါကလာခောက်ပါတယ်တရဝါရဲ့လက်သေးရှည်တွေနဲ့ကြောကုန်းကစူးကြုံတွေကိုမြင်ပြီးလူရှက်တုံရင်နေပါတယ်တခြားတစ်ဖက်မှာတော့အိုင်ဘီဟာလူရှက်အိမ်ထဲမဝင်သေးတာကိုသိနေလို့တကားဖွင့်ပြီးစောင့်နေပါတယ်သူမရဲ့ညီမလေးကတကားပိတ်ဖို့ငိုပြီးပြောပေမဲ့အိုင်ဘီကလူရှက်လာမကိုယုံကြည်နေပါတယ်အဲ့ဒီချိန်မှာတရဝါကအိုင်ဘီကိုမြင်သွားပြီးသူမစီလာနေပါတယ်အိုင်ဘီကတော့မမြင်ရပါဘူးတရဝါကအိုင်ဘီကိုဖမ်းတော့မဲ့ချိန်မှာလူရှက်ရောက်လာပြီးအိုင်ဘီကိုအိမ်ထဲဆွဲတင်ကတကားပိတ်လိုက်ပါတယ်အဲ့ဒီနောက်မြောက်ခန်းထဲမှာပုံလိုက်ကြပါတယ်တရဝါကတကားကိုခဏရိုက်နေပေမဲ့နောက်တော့ငြိမ်သွားပါတယ်နောက်တနေ့မနက်မှာတော့အိမ်တိုင်းရဲ့တကားမှာအနီရောင်အမှတ်သားတွေလှုပ်ထားတာတွေ့ရပါတယ်ဒါဟာတရဝါတွေရဲ့သတိပေးချက်လို့ယူဆကြပါတယ်အဲ့ဒါတွေကတစုံတစ်ယောက်ကစီးဖောက်ပြက်လို့တရဝါတွေရွာထဲလာတာဖြစ်တယ်လို့ပြောပါတယ်လူရှက်ကသူ့တော်ထဲသွားခဲ့ကြောင်းဝန်ခံပြီးတောင်းပန်ပါတယ်ရွာသားတွေကတော့တရဝါတွေဘာဆက်လုပ်မလဲဆိုတာကိုကြောက်နေကြပါတယ်ရှန်နေငယ်ကြမှာတော့အိုင်ပီရဲ့အမကစ်တီရဲ့မင်္ဂလာပွဲကိုကျင်းပပါတယ်အိုင်ပီရဲ့အဖေကတော့အဒပွေဝေါ်ကဖြစ်ပါတယ်သူဟာရွာမှာအယိုသေးခံရဆုံးသူတဦးဖြစ်ပါတယ်မင်္ဂလာပွဲကျင်းပနေတော့ကလေးတွေကရွာထဲမှာတရဝါတွေကိုတွေ့ခဲ့တယ်လို့အော်ဟစ်ပြီးပြေးလာကြပါတယ်ရွာသားတွေကရွာထဲကိုပြန်ရောက်တဲ့အခါရေကွန်ခွာခံထားရတဲ့တိရစ္ဆာန်လောင်းတွေကိုနေရာအနှံ့တွေ့ရပါတယ်လူရှက်ကဒါတွေဟာသူ့ကြောင့်လို့တွေးပြီးစိတ်မကောင်းဖြစ်နေပါတယ်အဲ့ဒီညမှာပဲအိုင်ဘီကအပြင်ထွက်လာတဲ့အခါလူရှက်ကိုတွေ့သွားပါတယ်အိုင်ဘီကလူရှက်ကိုနှစ်သိမ့်ပေးရင်သူမကသူ့ကိုချစ်ချောင်းနဲ့လက်ထက်ချင်ချောင်းပြောပါတယ်လူရှက်ကလည်းလက်ခံပြီးသူမကိုနမ်းလိုက်ပါတယ်နောက်တနေ့မှာသူတို့လက်ထက်မဲ့အကြောင်းရွာကိုတည်ပေးပါတယ်ဒါကိုနိုဝါသိသွားတဲ့အခါအယံဝန်းနေသွားပါတယ်နိုဝါဟာအိုင်ဘီကိုချစ်နေတာဖြစ်ပါတယ်လူရှက်လှုပ်လှုပ်နေတော့နိုဝါရောက်လာပြီးလူရှက်ကိုဓာတ်နဲ့ချက်ပေါင်းများစွာထိုးလိုက်ပါတယ်လူရှက်လဲကျသွားတဲ့အခါနိုဝါကသူ့အိမ်ကိုပြန်ပြေးပါတယ်နိုဝါရဲ့မိဘတွေကသွေးတွေနဲ့နိုဝါကိုတွေ့တဲ့အခါရွာထဲမှာသတင်းပြန်သွားပါတယ်အိုင်ဘီတိလိုက်တာနဲ့လူရှက်စီပြေးသွားပါတယ်သွေးတွေထဲမှာလဲနေတဲ့လူရှက်ကိုတွေ့ပြီးသူ့မှငိုပါတယ်အဲ့ဒီဘက်ကလူရှက်ကိုစေးရုံခေါ်သွားပါတယ်လူရှက်ရဲ့အနာကပိုးဝင်ပြီးစိတ်မရှိရင်သိနိုင်ပါတယ်အိုင်ဘီကစိတ်ဆိုးပြီးနိုဝါကိုတွားရိုက်ပါတယ်အဲ့ဒီနောက်အိုင်ဘီကသူမရဲ့အဖေစီမှာလူရှက်အတွက်ဆေးသွားယူဖို့တောအုပ်ကိုဖျက်ပြီးမြို့ကိုသွားခွင့်ပြုဖို့တောင်းဆိုပါတယ်အဲ့ဒီဘက်ကလည်းသူ့သမီးကိုခွင့်ပြုလိုက်ပါတယ်အဲ့ဒီဘက်ကအိုင်ဘီကိုဆေးစာရွက်နဲ့ရွှေနာရီတစ်လုံးပေးပြီးလမ်းညွှန်ပေးပါတယ်အိုင်ဘီနဲ့ရွာကလူငယ်2ယောက်တောထဲကိုထွက်လာပြီးမဲ့လူငယ်တွေကကြောက်ပြီးပြန်သွားကြပါတယ်အိုင်ဘီတယောက်တည်းဆက်သွားပါတယ်အိုင်ဘီရဲ့အဖေကသူမစီလာပြီးသူမကိုတနေရရခေါ်သွားပါတယ်ပြီးတော့သူမကိုစတင်ပြောပါတယ်ဒါဟာတရဝါဆိုးမဟုတ်ဘူးဒါဟာသူ့ရဲ့မျက်နှာဖုံးမှာငါမင်းကိုအမှန်တိုင်းပြောပြမယ်တောထဲမှာအဲ့ဒီလိုတရဝါဆိုးမျိုးမရှိပါဘူးဒါကြောင့်မင်းမကြောက်ဘဲတောလန်းကနေတစင်မြို့ကိုသွားနိုင်ပါတယ်လူကြီးတွေအားလုံးကရွာသားတွေကိုလိန်ညာပြောခဲ့တာပါလို့ပြောပါတယ်ဒါဆိုတောထဲကလာတဲ့ထူးဆန်းတဲ့အတန်တွေကရောဒါပေမဲ့ကျမတို့အဲ့ဒီတရဝါဆိုးတွေကိုအစာကျွေးခဲ့ကြတယ်လေအဲ့ဒီတရဝါဆိုးတွေကျမတို့ရွာကိုလာခဲ့ကြတယ်ပြီးတော့ကျမတို့တိရစ္ဆာန်တွေကိုတတ်ပြီးသူတို့ရဲ့ရေခွင်တွေကိုခွာပြီးစားခဲ့ကြတယ်အဲ့ဒါတွေကဘာတွေလဲလို့မေးပါတယ်သမီးဒါတွေအားလုံးငါကိုယ်တိုင်လုပ်ခဲ့တာပါဒါမှဘယ်သူမှတော်တဲ့ကိုမဝင်ရဲမှာဖြစ်ပါတယ်အဲ့ဒီအတန်တွေနဲ့အစာကျွေးတာတွေကအကုန်လုံးလိန်ညာမှုတွေပါငါတို့အဲ့ဒါကိုလုပ်ခဲ့တာသူတို့ကိုစာကျွေးပြီးရင်ငါတို့ကအဲ့ဒီအစားအစာတွေကိုစားကြတာတိရစ္ဆာန်တွေအကြောင်းပြောရရင်အဲ့ဒါတွေကိုလည်းငါတို့ပဲတတ်ခဲ့တာရွာကလူကြီးတွေပဲဒါကိုသိကြတိုင်းဒီနေ့မှမင်းလည်းဒါကိုသိသွားပြီဒါကြောင့်ဘာမှမကြောက်ပဲသွားနိုင်ပါတယ်လို့ပြောပါတယ်အိုင်ဘီကတော့တောထဲမှာဆက်သွားနေတော့ကျင်းတစ်ခုတည်းကိုကျသွားပြီးမြပြန်တက်နိုင်ခဲ့ပါတယ်အဲ့ဒီနောက်မှာတော့သူမနောက်ကိုတရဝါဆိုးတစ်ကောင်လိုက်လာပါတယ်သူမဒါဟာအတုပဲလို့ကိုပြောပြီးမြတရဝါဆိုးကတကယ်တိုက်ခိုက်လာပါတယ်သူမကအကြံရပြီးအဲ့ဒီကျင်းနာမှာရက်နေကတရဝါဆိုးကသူမကိုတိုက်ခိုက်ဖို့လုပ်တဲ့အချိန်မှာရှောင်လိုက်တဲ့အတွက်အဲ့ဒီတရဝါကကျင်းနေကျသွားပါတယ်ရွာထဲမှာတော့နိုဝါပျောက်ဆုံးနေတာကိုသိလိုက်ရပါတယ်နိုဝါကဝှက်ထားတဲ့တရဝါဆိုးဝစ်စုံကိုတွေ့ပြီးအဲ့ဒါကိုဝစ်ပြီးထွက်ပြေးသွားတာဖြစ်ပါတယ်အိုင်ဘီနောက်ကိုလိုက်ခဲ့တဲ့တရဝါဆိုးကနိုဝါပဲဖြစ်ပါတယ်သူဟာကျင်းထဲမှာတည်ဆုံသွားပါတယ်အိုင်ဘီဟာတောထဲကနေလမ်းမပေါ်ကိုရောက်သွားပါတယ်
အဲ့ဒီမှာနိုင်ရန်တစ်ခုကိုကြော်လိုက်တဲ့အခါခက်မိတဲ့ကားတစ်စီးနဲ့လုံခြုံရေးဝန်ထမ်းတွေကိုတွေ့ရပါတယ်။ဒါဟာ2004ခုနှစ်ဖြစ်နေတာပါ။ကယ်ဗင်လို့ခေါ်တဲ့အဲ့ဒီဝန်ထမ်းကသူမကိုကူညီပေးပါတယ်။သူကစေဝါတွေကိုခိုးယူပြီးသူမကိုပေးလိုက်ပါတယ်။ IB ကစေဝါတွေကိုယူပြီးရွာကိုပြန်လာပါတယ်။ရွာလူကြီးတွေက IB ပြန်ရောက်လာတာကိုသိလိုက်ရသလိုနိုဝါတေဆုံးသွားတာကိုလည်းသိလိုက်ရပါတယ်။အဲ့ဒီဘက်ကနိုဝါကိုတရဝါဆိုးကတက်လိုက်တာလို့လူတွေကိုပြောဖို့ဆုံးဖြတ်လိုက်ပါတယ်။ဒါမှသာသူတို့ရဲ့ပုံမြင်တွေကပို့ပြီးခိုင်မာသွားမှာဖြစ်လို့ပါပဲ။ဇက်ကIB ကလူရှက်ရဲ့လက်ကိုကိုင်းပြီးသူမပြန်ရောက်လာပြီလို့ပြောတဲ့နေရာမှာပဲပြီးဆုံးသွားပါတယ်